မိမိကိုယ်ကိုကြည်ခဲ့သာ၍တရားထုတ်ဝမယ်ဆိုတဲ့တဏ္ဍဘတ်ကိုပြောပါမယ်ငုတ်တော်ပါဠိတော်မှာတိက္ကဏိပါယငုတ်တော်မှာတရားထုတ်ဤ၃မျိုးတဏ္ဍဘတ်ကဘာပါလိမ့်မလဲလို့ပြောလို့ရှိရင်မိမိကိုယ်ကိုကြည်ခဲ့သာပြီတရားထုတ်ဝမယ်မိမိတရားထုတ်တာလေသာဇာမရှိလို့တရားထုတ်ကြရလည်းမဟုတ်ဘူးဝတ်ဇာမရှိလို့တရားထုတ်ပါဘုရား။အိညာနေရာမရှိလို့တရားထုတ်ပါဘုရား။ဖို့ဘဝဒီဘဝရောက်ရှင်လို့တရားထုတ်ပါဘုရား။အဲဒီလိုစိတ်ထဲမှာအောင်းမရ။မှန်ပါဘူး။ဩဘဝစားစားပြန်နေရထိုင်နေရဖို့ဘဝဒီဘဝလိုရှင်လို့တရားထုတ်တာမဟုတ်ဘူး။မှန်ပါဘူး။ဇာတိဇရာမရဏဆိုတဲ့ဘေးသုံးဘေးကိုမတွေ့ပြန်မကြုံကျင်လို့တရားထုတ်တာ။မှန်ပါဘူး။အဲ့တော့မိမိကိုယ်ကိုမြောက်ပင်ပိဒကာလထားရမယ်။မှန်ပါဗျာ။ငါဒုက္ခသည်ဇာတိမရှိတဲ့တရားဒုက္ခမဟုတ်ပါဘူး။မိမိကိုယ်ကိုမန္တာလေးတင်ရ။မှန်ပါဗျာ။အဓိပတိထားရမယ်။မှန်ပါဗျာ။ဝိဇ္ဇာမရှိတဲ့တရားဒုက္ခမဟုတ်ဘူး။နေရာတိုင်းတရားမရှိလို့တရားဒုက္ခမဟုတ်ပါဘူး။ဘောဘဝဒီဘဝရောက်ခြင်းလို့တရားဒုက္ခမဟုတ်ပါဘူး။ဇာတိဇရာမရဏတို့ကိုကျော်လွန်ခြင်းလို့တရားထုတ်တာ။ဒီကဲသောဒကာဓမ္မတွေစိတ်ထဲမှာထားပြီးကြတာဇာတိဇရာမရဏကိုသာဖြင့်ကျော်လွန်ခြင်းလို့အထုတ်တာတခြားသောအကြောင်းဘာမှမရှိဘူး။ဒါကိုသာရင်လူကျင်တာအဓိကပဲဆိုပြီးအထုတ်လို့ရှိရင်မိမိကိုယ်ကိုအဓိပတိထားပြီးကြတာအကြီးကဲထားပြီးကြလားအထုတ်တဲ့တွေ့ဝရိယပြန်ဓာမိတကလာမဉ္ဇံပေါ်နိုင်တယ်မှန်ပါပါဝရိယပြန်ဓာမိပါရဲ့မဉ္ဇံပေါ်နိုင်ပါပါမဉ္ဇံပေါ်နိုင်တယ်တကယ်ဓမ္မတို့ဒါကဘရိဝတိတိထားရပါလိမ့်သင်္ဏံပါသဘောကြပါပါအဲ့တော့တရားထုတ်ရင်များဒကာဓမ္မတွေသံဃာမှာတဲ့ဒီအာမထုတ်ခြင်းတဲ့ဝရိယများရော့လာလို့ရှိရင်မင်းသည်သာဇာမရှိလို့တရားထုတ်တာမဟုတ်ဘူး။ဆရာမရှိလို့တရားထုတ်တာမဟုတ်ဘူး။နေကျဲတိုင်းရမရှိလို့တရားထုတ်တာမဟုတ်ဘူး။ဟောဘောဒီဘောရောက်ခြင်းလို့တရားထုတ်တာမဟုတ်ဘူး။မင်းနေကြလို့ရှင်ဇာတိဇရာမရဏကိုကြောက်လွန်းယွံတော်မုံလွန်းလို့မတွေ့ခြင်းမကြုံခြင်းလို့တရားထုတ်တာပဲဆိုပြီးဒီကာလဝရိယပြင်းထန်ပြီးအားထုတ်လိုက်လို့ရှင်ဖြင့်ဒီဘောမင်းညာဘုံညာရ၍ဒုက္ခခတ်သိငြိမ်းပါလိမ့်မယ်လို့ဘုရားကတင့်နံပါအဖြေပေးလိုက်မှန်ပါ